ကျွန်တော်ရဲ့ချစ်မိတ်ဆွေများတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Projects ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါမှာမျှဝေသွားပေးမယ့်အကြောင်းအရာလေးကတော့ Homemade DC Fan Speed Controller လို့เนาะအမည်ပေးထားပါတယ်ဒီ DC လေးပန်ကာရဲ့အမြန်နှုန်းကိုလိုအပ်တဲ့လောက်ပေါ့เนาะအနှေးအမြန်ထိန်းချုပ်နိုင်တဲ့ကိရိယာပြုလုပ်နည်းလေးကိုဒီမှာမျှဝေပေါ်ပြပေးသွားမှာဖြစ်ပါတယ်ဒီမှာလိုအပ်တဲ့ပစ္စည်းကတော့ကျွန်တော်တို့ IRF 44N ပေါ့နော် FET transistor လေးရယ်နောက်10 kilo ohm variable resistor လေးတစ်လုံးရယ်နောက်12 volt battery တစ်လုံးရယ်နောက် DC ပန်ကာလေးပေါ့နော် fan လေးတစ်ခုလိုပါမယ်စက်ကကအရန်ရိုးရှင်းပြီးတော့เนาะကျွန်တော်ရဲ့တငယ်ချင်းမိတ်ဆွေတွေလိုက်လို့ကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လေးလုပ်ထားပေးဖို့เนาะမြတ်တာရက်ခံပါတယ်အချိန်ရလို့ရှိရင် like and share လေးလုပ်ပြီးတော့ comment လေးတွေရေးပြီးတော့ကူညီလို့ရပါတယ်ကဲဗီဒီယိုလေးကြည့်လိုက်ကြရအောင်ဗျာเนาะဒီမှာကျွန်တော်ဒီ IRF 44လေးရယ်เนาะ pin number 1က gate ပါ pin number 2က drain ဖြစ်ပါတယ် pin number 3ကတော့ source ပါเนาะပြီးတော့ခဲတိုးလို့လွယ်အောင်အရင်ဆုံး pin number 1လေးကိုအစိမ်းအောင် pin number 2လေးကိုတော့ကျွန်တော်ဒီမှာပန်းရောင်လေးပါเนาะဒါက variable resistor ပါ10 kilo ohm လေးပါเนาะကြတော့ variable resistor လေးကိုလည်းခဲလေးရင်ကျွေးလိုက်ပါတယ်เนาะခဲလေးတို့လို့အဆင်ပြေအောင်လို့ပါကြတော့ကျွန်တော်တို့ဝါယာဆက်ပုံဆက်နည်းကတော့ဒီအစိမ်းရောင်ကြိုးလေးเนาะအစိမ်းရောင်ကြိုးလေးကဒီ variable resistor ရဲ့အလဲမှာเนาะဆက်မှာဖြစ်ပါတယ်เนาะနောက်ပန်းရောင်လေးကတော့ pin number ဒီ variable resistor ရဲ့ရှေ့ဆုံးပေါ့เนาะ pin number 1ခေါ်မှာပေါ့နော်အဲ့ဒီမှာဆက်မှာပါနောက် variable resistor ရဲ့နောက်ထပ် pin number 3ပေါ့เนาะအဲ့ဒီလေးကိုတော့အဖြူရောင်ကြိုးလေးနဲ့ဆက်ထားတာပါဒါက DC ပန်ကာလေးပါเนาะဒီပန်ကာလေးပါသူ့ကိုလည်းကျွန်တော်ဝါယာကျိုးအဖြူနဲ့ပန်းရောင်လေးเนาะအဖြူကအနှုတ်ပါပန်းရောင်လေးကအပေါင်းပါเนาะအဲ့ဒီကျတော့ဒီ74ရဲ့เนาะအထွက်ပေါ့ pin number 3ပေါ့เนาะ source ပေါ့ဗျာအဲ့ဒါကိုကျွန်တော်တို့ဒီပန်ကာရဲ့လေးပန်ကာလေးရဲ့เนาะအပေါင်းဝါယာကျိုးပန်းရောင်လေးနဲ့ဆက်မှာဖြစ်ပါတယ်နောက်တစ်ခါဒီပန်ကာရဲ့အနှုတ်ကျိုးပေါ့เนาะအဖြူရောင်ကိုတော့ကျွန်တော်တို့ခဏ variable resistor မှာတက်ထားတဲ့အဖြူရောင်လေးနဲ့ပေါင်းပြီးတော့ဆက်မှာဖြစ်ပါတယ်အဲ့ဒါက battery ရဲ့အနှုတ်ကိုသွားမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီ battery နဲ့ဆက်ဖို့အပေါင်းကျိုးလေးပေါ့เนาะအဲ့ပန်းရောင်ကျိုးလေးကိုခဏက variable resistor ရဲ့เนาะအစွန်ဆုံးတစ်ငုံမှာထပ်ဆက်ပါမယ်အဲ့ဆိုဒီအဖြူနဲ့အနီလေးကဒါ power supply ပေးရမှာပါเนาะ battery နဲ့ဆက်ရမယ်ဟာပါဒါလေးကတော့ heat sink လေးပါသူကဒီ IRF 44 IC ကကျွန်တော်တို့အသုံးပြုတဲ့အခါမှာနည်းနည်းပူပါတယ်เนาะပူတဲ့အတွက်ကြောင့်သူက heat sink လေးနဲ့အပူခံသတ္ထုပြားလေးနဲ့เนาะသူကတွဲသုံးမှအဆင်ပြေတာဖြစ်ပါတယ် heat sink ကတော့သူကကြီးလေးကောင်းလေးပါဒီမှာတော့ကျွန်တော်ကခက်သေးသေးပဲရှိတော့ရှိတဲ့ဟာနဲ့ပဲသုံးလိုက်တာပါเนาะကျတော့ variable resistor လေးကိုလည်းကျွန်တော်တို့လှည့်တဲ့အခါမှာအဆင်ပြေအောင်เนาะဒီကော်လေးနဲ့ဒီအောက်ကเนาะငါးရက်ပြားဒီပေါ်မှာကော်လေးနဲ့အဲ့လိုအထိုင်လေးချလိုက်မှာပါခုနကဒီ heat sink လေးကိုလည်းကျွန်တော်အဲ့ငါးရက်ပြားလေးပေါ်မှာစူးသွားလေးနဲ့ဖောက်ပြီးတော့ဒါကတော့လှည့်ဖို့ဘိန်းလေးပါเนาะဘိန်းလေးတက်လိုက်တာဖြစ်ပါတယ်အဲ့ကမော်ဒယ်ပန်ကာရဲ့ဒီအနှေးမြန်ကိုချိန်တဲ့အခါမှာဒီဘိန်းလေးနဲ့ချိန်ရမှာပါเนาะဒါကတော့ battery ကိုသွားမဲ့ကလစ်ကလေးတွေပါเนาะအဲ့ကြတော့ခုနကပန်းရောင်ငါဒီ battery ရဲ့အပေါင်းကျိုးနဲ့ဆက်မှာဖြစ်ပါတယ်နောက်တစ်ခါ battery ရဲ့အနှုတ်ပေါ့เนาะအဖြူရောင်ကျိုးကခုနကအဖြူရောင်လေးနဲ့ဆက်လိုက်ရမှာပါเนาะဒီမှာဝါကျိုးလဲမှားစရာအကြောင်းမရှိပါဘူးเนาะအရောင်လေးတွေနဲ့ခွဲထားဆိုတော့စက်ကပုံကိုလည်းကျွန်တော်ရှေ့မှာဒါကာဗာမှာဆွဲပြထားပါတယ်เนาะဒါဆိုပန်ကာနဲ့လည်းချိတ်ဆက်လို့ပြီးပါပြီစက်ကလည်းဆင်းလို့ပြီးပါပြီကဲစမ်းကြည့်အောင်ဒါကเนาะ12 volt battery လေးပါเนาะ12 volt battery လေးပါဒါเนาะကလစ်လေးအပေါင်းเนาะအနီဘက်ကိုညှပ်မှာဖြစ်ပါတယ် battery ရဲ့เนาะအနှုတ်ကိုအဖြူအောင်ကျိုးပေါ့เนาะကလစ်
အနေရောင်ကလေးလေးနဲ့ညတ်တာပါညက်ပြီးရင်ဖြည်းဖြည်းချင်းဒါစပိနော်အမြန်နှုံးချိန်မှာပါဖြည်းဖြည်းချင်းလှည့်ပြီးတော့ကိုကြိုက်တဲ့လေးများများထွက်ချင်ရင်ဒါလှည့်ပေးလိုက်အောင်ပါပဲနော်နည်းနည်းထွက်ချင်လဲကိုလိုအပ်သလိုချိန်လို့ရပါတယ်နော်သူကဘိုးအရန်နေရင်တော့လေလဲထွက်တာနဲမယ်အပေါ်ကမီးလုံးလေးမလင်းသေးပါဘူးဒီမှာဆိုရင်ဒါနော်ညာနှုံးနည်းနည်းများလာပြီညာတဲ့ခါမှာအပေါ်ကဒါမီးလုံးလေးပါလိုက်ပြီးတော့လင်းပါပြီဖြစ်ပါပြီနော်ကိုကြိုက်တဲ့လောက်ဒါလိုအပ်သလိုချိန်လို့ရပါတယ်နော်ဒါပန်ကာရဲ့အနှေးအမြန်ကိုကျွန်တော်တို့ဓာတ်ရိုက်မဟုတ်ဘဲနဲ့နော်ကိုလိုအပ်တဲ့လောက်လေးချိန်ပြီးတော့သုံးဖို့အတွက်နော်မျှဝေပေးတာဖြစ်ပါတယ်ကဲကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေလို့နော်ပြန်ကောင်းကျိုးလိုရာဆန္ဒဟုသမျှအများဆုံးပြည့်ဝကြပါစေလို့နော်မေတ္တာပို့ပြီးတော့ဆုတောင်းပေးလိုက်ပါတယ်